မြတ်စွာဘုရားရဲ့ဘဝမှာအစားအစာနဲ့ပတ်သက်ပြီးတော့ဒုက္ခရောက်ခဲ့တာရှိအခြားဆုံးမစားခဲ့ရတဲ့ဘဝဆုံးမစားခဲ့ရတဲ့ရက်တွေရှိတာတော့မှတ်တမ်းရှိတယ်သို့တော့အဲ့ဒါကိုတော့ကံကြမ္မာဝကြွေးထဲမှာထည့်မထားဘူးသို့တော့ဝေဒင်းစာပြည်မှာမြင်းတွေကိုကြွေးတဲ့ဂျုံတွေကိုသုံးလတိတိစားရဆံမစားပဲနဲ့ဂျုံတွေကြီးပဲစားခဲ့ရမြင်းစာဂျုံတွေကိုစားအဲ့ဒါလို့စားပြီးတော့တဝါတွင်နေခဲ့ရတာနဲ့ပတ်သက်လာဒါလည်းပဲကံကြမ္မာဝကြွေးကိုပြစ်စားရတာလို့ဒီမှတ်တမ်းထဲမှာထည့်ထားတယ်เนาะဘုရားဝေဒင်္စာပြည်ကိုကြွတယ်ဝေဒင်္စာပုံနာကြီးကဘုရားဝေဒင်္စာပြည်ကြွလာတဲ့အခါကျတော့မြတ်စွာဘုရားကအသက်တော်ငယ်ငယ်ဝေဒင်္စာပုံနာကြီးကအဖိုးကြီးအဖိုးကြီးဆိုတော့သူကရှစ်ခိုးခံနေတယ်ဘုရားကသူ့ရှစ်မခိုးဘူးရှစ်မခိုးတော့သူကမကျေနပ်ဘူးငါအသက်ကြီးတယ်မင်းကငယ်ငယ်လေးရှိသေးတယ်ဘုငါရှစ်ခိုးရမှာပေါ့လောကလူတွေဆိုလို့ရှိရင်တက်ကြီးတဲ့လူကိုတက်ငယ်တဲ့လူကရှစ်ခိုးတာဟုတ်အဲ့တော့ဘုရားကအဲ့ဒါလို့ရှင်မခိုးတဲ့အခါကျတော့သူကမကျေနပ်ဘူးမကျေနပ်တဲ့အခါမှာဘုရားကရှင်းပြသူနဲ့ပုံနာကြီးနဲ့ဝိရင်းစပုံနာကြီးနဲ့မြတ်စွာဘုရားနဲ့ဘသူကအသက်ချီးတယ်လဲဆိုအရင်ချင်းချင်းပြိုင်ပြီးတော့မြတ်စွာဘုရားတက်ကြီးတယ်အသက်ငယ်တယ်ဆိုတာအရင်မွေးလို့အသက်ကြီးတာမဟုတ်ဘူးသီလသမารီပညာတွေရှိမှတက်ကြီးတယ်လို့ဂုံကြီးတယ်ရှစ်ခိုးတိုက်တယ်လို့ပြောရမယ်လို့ဆိုတဲ့အကြောင်းတွေကိုရှင်းပြနောက်တစ်ခါမှဖျားနဲ့သူနဲ့ဘသူကအရင်မွေးတာတော့လောကအနေမှာဆိုလို့ရှိရင်ဝိရင်းသာပုံနာကြီးကအရင်မွေးတာပဲသို့သောအသိဉာဏ်ရှိရှိမွေးဖွားလာခြင်းကြတော့ဖျားကအရင်မွေးတာပေါ့ဝိရင်းသာပုံနာကြီးကအခုချိန်ထိပဲအဝိဇ္ဇာတိဟူသောဥက္ကုဏ်နဲ့အမောင်ထဲမှာပဲရှိသေးတယ်မမွေးသေးဘူးပေါ့ရသော်ဘုရားကအဝိဇ္ဇာတိဟူသောဥက္ကုဏ်ကိုခွဲပြီးတော့ဝိဇ္ဇာဉာဏ်ရလာတော့ဘုရားကအရင်လောကကြီးမှာပေါ်ထွန်းလာတယ်ဒါကြောင့်မို့ဘုရားကသူကြီးတယ်ဆိုတာကိုပြနောက်ပိုင်းတော့ဝိရဏပုံနာကသဘောကျပြီးတော့ဘုရားကိုကြီးပါပြီလေဆိုပြီးတော့လက်ခံသွားပြီးတော့ရှိခိုးတယ်ပေါ့ကြီးညိုလို့ဝိရဏပြည်ကိုဘုရားကိုပင့်ထားတယ်သို့တော့ကံမကောင်းအကြောင်းမလားတော့မိုးကောင်ရေရှားဖြစ်ပြီးအဲ့မှာဝိရင်းသာပြည်ကြီးကငါ့မဟုတ်ခေါမလို့ဆုံးခံလို့မရတဲ့အခြေအနေမျိုးဖြစ်သွားတယ်။ဝိရင်းသာပုံနာကြီးကလည်းဖះပင့်ထားပြီးတော့မေ့နေလိုက်တာ၃လ။ဆုံးကဲ့မှမသိဘူးမေ့နေတာ။အဲ့ဒီအချိန်မှာဟိုမြင်းကုံတွေတွေကနေပြီးတော့မြင်းစားဖို့ဆိုပြီးတော့ဂျုံတွေကိုပြုတ်ပြီးတော့ယူလာတာ။မြင်းစားဖို့ဂျုံဆိုတာကအကျန်းနေပဲပေါ့လူစားလို့ပဲရ။အဲ့ဒီမြင်းစားတဲ့ဂျုံတွေကိုရှင်အန္တနာကနေပြီးတော့ဆုံလေးနဲ့ထောင်းပြီးတော့မြတ်စွာဘုရားကိုကပ်ရတယ်။ဝါတွင်သုံးလား။ဂျုံပဲစားခဲ့ရတယ်တဲ့။အဲ့ဒါဟာလေကံကြမ္မာဝေကျွေးကိုပေးဆပ်ရခြင်းတစ်ခုပါပဲတဲ့။ဒါလို့ဆိုတယ်နော်။ဟောဟေးမကောင်းတာတွေစားနေရရင်ကံကြမ္မာဝေကျွေးပေးဆပ်ရတယ်လို့ပြောရမလို့ဖြစ်နေနော်။မြတ်စွာဘုရားအဲ့ဒီမှာဘာကြောင့်ဒီဘဝကိုရောက်တာလေဆိုတော့ဒီဖုဒ္ဓဖရာလက်ထက်မှာဖုဒ္ဓဖရာရဲ့တပည့်သားသာဝကတွေကိုတလေးဇံကောင်းကောင်းမစားရနဲ့မယောဇံချမ်းနေတာစားကြပါသေးလို့ဆိုပြီးတော့ဆဲရိတ်ခဲ့ဘူးတဲ့ချိန်ဆဲခဲ့ဦးတယ်ဒီကိုယ်တော်တွေဟာတလေးဇံနဲ့မတော်ဘူးကျုံချမ်းတွေပဲတော်တယ်ဆိုပြီးတော့အဲ့ဒါလိုဆင်းရဲတိုင်းထွားပြီးပြင်းမာခဲ့မှုတယ်တဲ့အဲ့ဒီပြုတ်လုခဲ့တဲ့ကံကြမ္မာရဲ့ဝတ်ကျွေးကိုဒီဘဝမှာဒါလာပေးဆပ်ရတယ်၃လကြာတယ်ပေါ့အဲ့ဒါလည်းပဲဝတ်ကျွေးပေးဆပ်ခြင်းတစ်ခုပဲတဲ့